ကျေးဇူးတော်ရှင်ဧကမဟာပါဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်17ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောပါဏိတနင်းစသေဝနာမင်္ဂလာတရားတော်ဂရမရေမှတ်ဆရာကမိမိကိုယ်မိုက်နေတယ်ဆိုတာလည်းမိမိသိဖို့ရာရေးကြည့်ပါတယ်မှန်ပါပါဘုရားမိမိကိုယ်လိမ်မာနေတယ်လို့မိမိသိဖို့လည်းရေးကြည့်ပါတယ်မှန်ပါပါဘုရားဒါဖြင့်ဒီအိဗေကမိမိကိုယ်မိမိုက်တာသိမှသာလျံဖို့ဓမ္မေမိမိကိုယ်မိမိလိမ်မာတာသိမှဖို့ဓမ္မေဆိုတဲ့ဥစ္စာသည်မိုက်ဓမ္မိုင်မှန်းသိလေဖို့တန်တာပဲလိမ်မာတာလိမ်မာမှန်းသိရင်လေဟုတ်တန်တာပဲဆိုတော့ဘုရားပဲနေရာမှာဟောခဲ့ပါလိမ့်လို့ဆိုလို့ရှိရင်ဖြင့်မိဝဲတန်တာကိုမိဝဲလို့ရှိရင်ဖြင့်လိမ်မာတယ်ဆိုရမှာမှန်ပါဗျာမမိဝဲတန်တာမိဝဲခဲ့တော့မိုက်တယ်ဆိုရမှာမှန်ပါဗျာမိဝဲတန်တာမိဝဲခဲ့တော့မှန်ပါဗျာမမိဝဲတန်တာမိဝဲခဲ့တော့မှန်ပါဗျာအဲ့ဒါမင်းသားသုံးပါးတကယ်ကျေလို့ယနေ့ကလည်းဟောခဲ့နော်အသေဝနာစဘာလနာပါဏိတနင်းစသေဝနာပူဇာစပူဇာနေရနာဣတ္တမဟာမုဒ္ဓမံလို့ဘုရားသခင်ကရုဏာကြီးကဟောထားတော့ကိုရှင်းရှင်းလေးတကယ်ကျေလို့တကယ်သိတော်ဘူးလားဘုရားမှတ်ရှာကပုဂ္ဂိုလ်ကမိုက်တာလားပုဂ္ဂိုလ်သံဃာမှာကိန်းတဲ့တရားကမိုက်တာလားဆိုတာလဲဝေဖန်ကြတယ်မှန်ပါဗျာဘယ်သူကမိုက်တယ်ထင်ကြလဲပုဂ္ဂိုလ်ကမိုက်တယ်ဗျာဩပုဂ္ဂိုလ်ကမိုက်တယ်ဆိုတာမဟုတ်ပါဘူးမှန်ပါဗျာပုဂ္ဂိုလ်သံဃာကိန်းတဲ့အဝိဇ္ဇာကိန်းရင်မိုက်မှာပဲမှန်ပါဗျာဝိဇ္ဇာကိန်းရင်မှန်ပါဗျာလိမ္မာမှာပဲဆိုတော့ဩအဝိဇ္ဇာကိန်းလို့ရှိရင်မိုက်တာပဲဝိဇ္ဇာကင်းအောင်နေလို့ရှိရင်လိမ္မာရာပဲဆိုတော့ဩလိမ္မာရတရားမိုက်တဲ့တရားကလိမ္မာရနဲ့မိုက်တာဆိုတာပုဂ္ဂိုလ်နဲ့တခြားစီပါကလားဆိုတော့ဥစ္စာဥလာဘူးတို့ဖတ်ရတယ်မှန်ပါပါဘုရားလိမ္မာရပုဂ္ဂိုလ်ကမိဝဲတဲ့တာမိဝဲတယ်မိုက်တဲ့ပုဂ္ဂိုလ်ကမမိဝဲတဲ့တာမိဝဲတယ်ဆိုတော့ပူဇာစပူဇာနေရတာမှန်ပါပါဘုရားလိမ္မာတဲ့ပုဂ္ဂိုလ်ကမှုဝဲတဲ့တာမှုဝဲတယ်နော်မှန်ပါပါပူဇော်တဲ့တာကိုပူဇော်ပါပါမိုက်တဲ့ပုဂ္ဂိုလ်ကမှုဝဲတဲ့တာမမှုဝဲပူဇော်တဲ့တာမပူဇော်မမှုဝဲတဲ့တာမှုဝဲမပူဇော်တဲ့တာပူဇော်ပြီးကြရနေသောကြောင့်သူ့အတွက်ကမိုက်တယ်ဆိုရမှန်ပါပါဒါဖြင့်တရားဓမ္မတွေဒီမှာရှင်းရှင်းမှတ်ထားဖို့ရာကပုဂ္ဂိုလ်ဆိုတာပင်လို့ကမရှိပါဘူးမနပါဘုရားပင်ကိုယ်ကရာရင်ခန္ဓာကိုယ်ထဲမှာယုံနံတရားတွေသာရှိတယ်ဆိုတာကတစ်တုသိပြီးသားပါမနပါဘုရားအဲ့ဒီတရားကမိုက်လို့ရှင်ပြန်မိုက်တာပဲမနပါဘုရားအဲ့ဒီတရားကလိမ္မာလို့ရှင်မနပါဘုရားဒါဖြင့်တရားဓမ္မတို့လူလိမ္မာနဲ့လူမိုက်ဒီကားလို့ဆိုလို့ရှင်ဖြင့်လူရဲလို့မရှိဘူးပုဂ္ဂိုလ်တ attva လူရဲလို့မရှိတော့တရားကမိုက်တာကိုမှုဝဲလို့ရှင်ဖြင့်အဲမိုက်ရမှာပဲတရားကလိမ္မာရာမှီဝဲမိလို့ရှိရင်မှန်ပါဗျာအဝိဇ္ဇာမှီဝဲမိရင်ဘယ်နဲ့ဆိုကြမှန်ပါဗျာဝိဇ္ဇာမှီဝဲမိရင်မှန်ပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့ပုဂ္ဂိုလ်သတ္တဝါနဲ့တရားကျွဲဆက်ွယ်သေးလားမှန်ပါဗျာစဉ်းစားကြည့်ပါတရားတရားကျွဲတို့ကစဉ်းစားကြည့်ပါလူကြီးတွေပဲအဝိဇ္ဇာရဲ့ဘုံနဲ့ရောက်လာလို့ရှိရင်ဖြင့်သူမိုက်တဲ့အလုပ်လုပ်တော့တာပဲမှန်ပါဗျာဝိဇ္ဇာရဲ့လို့ဝန်ထဲရောက်လာတဲ့အခါကျလို့ရှင်ပြင်းလိမ္မာတဲ့အလုပ်သေးကြီးမလုပ်ဘူးလားလုပ်ပါဘူးဗျာအဲ့တော့ကို့မှာဒကာဓမ္မရောငါသည်ဘာလလားပန္နိတလားဆိုတာဝေဖန်ရမယ်မှန်ပါဘူးဗျာမိုက်ကြမင်းဝန်ထဲမှာမိုက်တော်တရားကိန်းနေလို့ရှင်ဘယ်နဲ့ဆိုပါ့မှန်ပါဘူးဗျာဝန်ထဲမှာလိမ္မာတဲ့တရားကိန်းနေလို့ရှင်ပန္နိတပဲဆိုတော့ဩပန္နိတတို့ဘာလို့ဆိုတာဘာပါလိမ့်မလဲအောင်းမေတယ်ဝန်းထဲမှာကိန်းတဲ့တရားကိုသုံးပြချက်ချရမှာကိုလို့မှတ်ရမယ်မှန်ပါဘူးဗျာဘာသုံးပြချက်ချရမှာဝန်းထဲမှာကိန်းတဲ့တရားဝန်းထဲမှာကိန်းတဲ့တရားကိုသုံးပြချက်ချရလိမ့်မယ်လို့မှတ်ထားချက်သမ်းပါမှန်ပါဘူးဗျာ
ဒီအနေလုံးကြီးတရားနှလုံးကြီးမိုက်တယ်ဆိုတော့ဝန်းနဲ့မှာဝိဇ္ဇာကိုဆိုပါမှန်ပါဗျာလိမ္မာတယ်ဆိုတော့ဝန်းနဲ့မှာဝိဇ္ဇာကိုဆိုပါကောင်းပြီဒါဖြင့်မိုက်တဲ့ပုဂ္ဂိုလ်ဒီမမိဝဲစင်တာမိဝဲတယ်ဆိုတာမိုက်လို့ပဲမှန်ပါဗျာမိဝဲစင်တာမိဝဲတာဒီလိမ္မာလို့ပဲမဆိုနိုင်ဘူးဗျာကောင်းပြီဒါဖြင့် ဒါမှရေငိုင်းခန္ဓာ၅ပါးယုံနာတရားတွေရှိမှန်ပါဘုရားအဲဒီခန္ဓာ၅ပါးယုံနာတရားတွေကိုယောက်ျားပဲမိမ့်မပဲပုဂ္ဂိုလ်ပဲသတ္တဝါပဲခင်းနေလို့ရှိရင်ဒါအဝိဇ္ဇာကြောင့်ခင်တာမှန်ပါဘုရားဒီချိန်မှာမိမ့်စီပါချိန်ပါလိမ့်မလုံးလို့ရှိရင်ဖြင့်အဝိဇ္ဇာပါလနာမှန်ပါဘုရားယောက်ျားမိမ့်မကို တကယ်ခင်တော့မိဝဲပိဋကလာနေတဲ့အတွက်အဝိဇ္ဇာကမိဝဲနေတဲ့အတွက်အာသေဝနာစဘာလနာရောက်ကြမိမ့်ပါလေဟုတ်ခင်ဗျာမင်းကြီးကျင်းပြဆိုရင်ဇာကြောင့်ကြရဲလို့မိမိဝန်တွေကခင်းနေလို့ရှိရင်အဲ့ဒီအချိန်မှာမမိဝဲစင်တာကိုမိဝဲနေတဲ့အတွက်အာသေဝနာစဘာလနာလို့မှတ်လိုက်ပါဘုရားမမိဝဲစင်တာမိဝဲနေတဲ့အတွက်အာသေဝနာ မရှိတာကိုအရှိလုပ်ပြီးမိဝဲနေတဲ့အတွက်အာသေဝနာပါဘုရား။ကဲကိုယ့်အကိုသိကြပါမှန်ပါဘုရား။ဟောဒါမိုက်ချိန်ပါလားဆိုတာတကယ်ကျွေးသိကြပါဘုရား။ဘယ်သူကမိုက်ကြတော့လို့တရားဓမ္မတွေကမေးလို့ရှိရင်မသိလို့မိုက်မိတာပဲ။မှန်ပါဘုရား။မသိတာကဉာဏ်ပါမသိတာကဝိဇ္ဇာမိုက်ကြတာသင်္ခါရတွေလားဖြစ်။မှန်ပါဘုရား။မသိတာကဝိဇ္ဇာပါဘုရား။ဒါသိရိပ်မိပြီ။ ဘာဝင်ရေးမိပြီဒီချိန်မှာအာသေဝနာစဘာဝနာမဲဗျာဒီချိန်မှာပါပါလေးအာသေဝနာယောက်ျားတွေမိန်းမတွေဖြင်းနေတဲ့ချိန်မှာတကယ်ယောက်ျားတကယ်မိန်းမတကယ်တော်တကယ်သမီးဖြင်းနေတဲ့ချိန်မှာဘယ်ပါဠိတော်ထဲသွင်းကြမလို့ဘာဝနာသူမိုက်ဒီအာသေဝနာစ ယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမရဲ့တော့အရှင်ရမြင်ရပြီးမိဝဲနေတဲ့အတွက်အာသေဝနာစဘာဝနာဖြစ်ပါလေမှန်ပါဗျာသဘောကျပါဗျာယောက်ျားမိန်းမမရှိတာကိုယောက်ျားမိန်းမတကယ်ခြင်းပိဒကာလာမိဝဲနေတဲ့အတွက်တဲ့ကြောင့်ရနေတဲ့အတွက်ဆိုရင်နေတဲ့အတွက်ဘယ်နဲ့ဆိုကြပါအာသေဝနာစဘာဝနာ ဆိုတော့အဲ့ဒါတကယ်ကျွဲလို့ဥလာဘူးလို့ဩငါအိမ်မနေပြီဒီကလာဘာလို့နေပါလိမ့်မလို့မမင်းနဲ့တော့အာသေဝနာစဘာလနာဟေးမှန်ပါဗျာဘယ်လိုမှတ်ကြလဲရှင်မမရှိတာကြီးပဲယောက်ျားမင်းမမရှိတာကြီးကိုယောက်ျားမင်းမလှုပ်ပြီးဒီကလာခင်မင်းကျင်သာဆိုရင်အကြောင်းကြဟဲဆိုတော့အာသေဘာနာသမတ်ဒီအာသေဝနာစမမိဝဲတဲ့ယောက်ျားမင်းမတကို မိဝဲပိဒကရာနေတဲ့အတွက်အဝိဇ္ဇာနဲ့အထင်မှားနေတဲ့အတွက်အာသေဝနာစဘာဝနာဖြစ်ပါလေမှန်ပါဗျာအနိစ္စရခဏတ္တဖြစ်တဲ့တွေကိုယောက်ျားမင်းမလုပ်တော့ကြောင့်အဲ့ဒီမိဝဲစရာကိုမိုက်ရဝိဇ္ဇာကမိဝဲနေတော့ကြောင့်အာသေဝနာစဘာဝနာမှန်ပါဗျာရင်းနေပါလားရင်းနေပါဗျာပါတယ်နော်အာသေဝနာစဘာဝနာနဲ့ဒကာဓမ္မတို့ ဩတို့ရထားတဲ့ပါဠိတို့မှာမိတ်ဆိုင်ကိုလည်းတို့မသိဘူးမှန်ပါဘုရားအင်းလိမ္မာတဲ့အချိန်ကမသိပါဘူးမသိတော့အိမ်မသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ဒါတွေကလည်းစိတ်မချသမီးလေးအိမ်မနေလေးစိတ်မချသူ့စီကြီးမိဝဲစိတ်ကရအောင်နေတာကိုမိဝဲတယ်ဆိုတာမှန်ပါဘုရားအဲ့ဒီရောက်တဲ့စိတ်ကဘာလဲဆိုတော့သာသမီမဟုတ်တာသာသမီလုံနေတဲ့အဝိဇ္ဇာပဲ ဝိဇ္ဇာဆိုတာမိုက်တဲ့တရားလားလိမ္မာတဲ့တရားလားဒါဖြင့်ဒီအချိန်ပါလိမ္မာလေးမလို့ဟောဖြစ်မှာဖြစ်ရတယ်ဒကာကျွဲဒကာဓမ္မတို့ကျွတ်တဲ့အိမ်မှာပါကျွတ်တော့ကျွတ်တဲ့အိမ်ကျွတ်တော့သာသမီနဲ့ကျွတ်တော့သူနေတာဘာဖြစ်စီသေးဆုံးလို့မသိတဲ့ပုဂ္ဂိုလ်ကဖြင့်ဘာပြန်မှမရှိဘူးလို့သူစိတ်ထဲဥပအောင်ခင်မခင်ခင်ပါဘုရားခင်ပါခြင်းနဲ့ တက္ကံတရားလုံးကဒကာဓမ္မတွေဘယ်ခါကာလမှယောက်ျားမင်းမအစ်စ်ကလေးလို့မရှိဘူးမှန်ပါဘုရားတခုသောတရားဖြစ်ပြီးတခုသောတရားပြည့်တခုသောတရားဖြစ်ပြီးတခုသောတရားပြည့်
ကျလိုက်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 ကျ
လူမမသားဆိုလို့ရှိရင်ဘုန်းကြီးတွေပြန်ပြီးတကာကအဲရေတရားမြဝေညာဆိုတော့လူမိုက်တော့ရလမ်းကပဲလေးပါမှန်ပါပါဘုရားကျွလန်းလိုလမ်းမြင်သေးရဲ့မှန်ပါပါဘုရားအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေဒီဝိပဿနာကင်းရင်အဝေဝနာစပါရဏမှန်ပါပါဘုရားဝိပဿနာကင်းရင်အဝေဝနာစပါရဏဘုရားဒါကြွယ်အိမ်မြနေခြင်းတရားရှိရဲ့မရှိပါဘူးဘုရားဘုရားလည်းမိုက်ရစမသာသေးတော့ပျော်သေးတာဘုရားပျော်ရပါတယ်ရိတ်နေလားအိမ်မလူမခရတာကိုပါဘုရားဗာအိမ်မလူမခရတာအန္တရာဘာတော်တုံးကသာဝေဒဘာတော်သမိဒါလေးကဘောဒါလေးကမြည်လေဟုတ်ကဲ့လားဗျအိုးဟုတ်ပါတယ်ကျုပ်သမိကြီးကမွေးတာပါမိုက်လိုက်တဲ့ဖြစ်ချင်းမှမပြောပါဘူးသဘောကြပါလားမိဝဲတဲ့ကမိဝဲနေတာကမမိဝဲတဲ့ကမိဝဲနေတာကဲဒါကတည်းကဘုန်းကြီးရဲ့ရှုပ်ချပြောတာကခင်ဗျားတို့မိုက်ပုံကလွန်နေသလားရှင်းကြပါလားရှင်းပါဘူးဗျာကဲတော့ဖြင့်ဒကာဓမ္မလေးတဲ့သတ္တရားလုံးမှယောက်ျားမိန်းမဆိုတာပြောတာရှိတယ်တကယ်ရှိတာမဟုတ်ပါဘူးနော်တကယ်ရှိတာမဟုတ်တော့ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ရုပ်ကလေးရှိလိုက်ဖြစ်လိုက်ပြလိုက်နာမ်ကလေးရှိလိုက်ရောဖြစ်လိုက်ပါဘုရားအင်းမိစ္ဆာလေးဒုက္ခလေးအနတ္တလေးဒုက္ခသစ္စာလေးတွေဆိုတာမသေးကြဘူးအဲ့ဒါလေးတွေရှုပြီးနေတဲ့အခါကျတော့အင်းပဏိတံကိုမှီဝဲနေတာမှီဝဲနေတာဒါလေးတွေရှုနေတော့ဗါတဲ့ပဏိတဖြစ်နေလို့မြည်ဝဲတာမြည်ဝဲနေတယ်ဆိုတော့ဧကဤသို့မြည်ဝဲခြင်းဖြင့်ဥတ္တမမြတ်သောမင်္ဂလာနိဗ္ဗာန်မင်္ဂလာသို့ရောက်သည်ဟောတိဖြစ်မှန်ပါပါဘုရားဒီလိုလောက်တော့လည်းနိဗ္ဗာန်မင်္ဂလာရောက်မှန်ပါပါဘုရားသဘောကျပါပါဘုရားဒါဖြင့်ဒီနေ့ဘုန်းကြီးပါသင်လိုက်တော့ဆိုရင်တကယ်ကျွေးရင်းမိပြီရင်းမိပါဘုရားပါသင်လိုက်ပါလိမ့်မယ်မင်္ဂလာသို့ဩအသက်ဘယ်လောက်ရှိပါလိမ့်အဲ့ဘယ်လိုရှိပါလိမ့်မလဲဆိုတော့60ကျော်ပြီ။ဒါကအောင်တော့မဆွဲရဘူးလား။မင်းကဥမမင်္ဂလာတုတ်ရှိသေးလားလို့ဆို။အိုးကျုပ်ကဥမမင်္ဂလာတုတ်ဒီနေ့မှစတတ်တာ။မှန်ပါပါ။ငါတို့ကလည်းစားထဲမှာသာရှောက်ဖတ်တတ်တာသာရှိတာခန္ဓာရင်းနဲ့မစတတ်ဘူး။မှန်ပါပါ။အခုတော့ခန္ဓာနဲ့စတတ်ပလား။စတတ်ပါပါ။ဒါယောက်ျားတွေမိန်းမတွေတွေ့ပြီးဒီကလာနေတော့ဒါယောက်ျားစ်ဒါမိန်းမစ်ဒါသားစ်သမီးစ်ဆွေးစ်မျိုးစ်ဆိုတော့အနိစ္စဒုက္ခအနတ္တတွေကိုသာသမိရှင်မင်းညာတကယ်လုံနေပြီးပေါင်းသိနေကြတဲ့ကောတကယ်ဖြင်းနေတဲ့ကဥပါဝရွတ်စမ်းပြန်ဓမ္မသေးတာမှားပါဘူးတကယ်ကျော်လို့ဘုလားဘုလို့မှားသေးတာမှားပါဘူးဗျာမမီဝဲကြတာကိုမရှိတာမီဝဲနေတယ်မရှိတာမီဝဲတာသိလို့လားမသိလို့လားမသိလို့မသိတာကဝိဇ္ဇာဗျာသဘောကျမသိတာဝိဇာမိဝဲတာကမိုက်တာသဘောကျမိဝဲတာကမိုက်တာဖြစ်နေတော့ဒီတိပုဂ္ဂိုလ်ဘယ်ပါဠိတော်လဲသုံးမှမယ်ဗာရဏသမိုက်တော်ဟာတဲ့အတေနာသမမိဝဲတဲ့လားမိဝဲနေတယ်ရှင်းမလားရှင်းပါဘူးအဲ့တော့တတိယတော့ဘုရားသူသူနဲ့တွေ့သစ္စာလေးပါးတရားတွေဘုရားရင်ဟောဘာကြောင့်ကြွတမ်းဝင်ပါလိမ့်မလို့ဆိုတော့အိုးဒီတိုင်းဖြစ်နေလို့မှန်ပါပါဘယ်တိုင်းဖြစ်နေပါလဲမှန်ပါပါဘာလေးလေးရွက်လိုက်ပါဩဒါဖြင့်ဟိုဘုရားတွေလွန်တာဒါကြောင့်ပါဦးအခုတော်မှဒီဆရာသမားနဲ့တွေ့လို့ဒီချိန်လေးမှာမှဒီဥစ္စာအတေနာစဘာရဏံဆိုတာသိတာဘူးမှန်ပါပါအာဇေဝနာစပါရဏံဆိုတော့ဒီချိန်လေးတောင်မှခုမှသိပါတယ်ဆိုတော့တကယ်ကျွေးရမနာပါနဲ့မနာပါဘူးငင်းတော့စသင်ရသေးတယ်ကျွတ်တို့ခုမှသင်ပုံးကြီးရှိသေးဘလို့လို့သူများကပြောတော့ပါဗျာသင်ကျွတ်တော့သင်ပုံးကြီးတွေမှာနိဗ္ဗာန်ရောက်တရားတွေကိုမှမယူတာမဆတာလို့ဖြစ်နေတာဟုတ်လားဘုရားမနာပါဘူးကဲခုရှင်းမလားရှင်းပါဘူးအဲ့ဒါဖြင့်အာဇေဝနာစပါရဏံဆိုရယောက်ျားမိန်းမမဟုတ်တော့ဘူးယောက်ျားမိန်းမမှတ်ပြီးခင်မင်းနေကြရင်ဘာဆိုကြကဲဒီကဩဝါဒရိယအိဋ္ဌာရိပဲဒုက္ခရိပဲအနတ္တရိပဲလို့သူများခန္ဓာရှိစုကိုယ်ခန္ဓာရှိစုငါသူပါယောက်ျားမိန်းမဆိုတာမရှိပါလားလို့ဥပဒနာဉာဏ်လေးနဲ့ရှုနေတဲ့အခါကျတော့ပန္တိတာနိသသေဝနာဘယ်လိုဆိုကြပါ့မလဲအာပညာရှိမှုပညာရှိမှီဝဲလိုက်တာမှီဝဲနေတယ်ဆိုတော့
ေဇာဤသို့မှုဝဲတဲ့တာမှုဝဲလိုက်တာမှုဝဲနေတဲ့ဥတ္တမမြတ်တဲ့နိဗ္ဗာန်မှုဆိုတော့မင်္ဂလာမင်္ဂလာမြည်ဒီဟောတိဖြစ်မြတ်သောနိဗ္ဗာန်မင်္ဂလာကြီးရပါလေမှုဝဲတဲ့တာမှုဝဲတော့ပါတယ်ဒါဖြင့်ဒီလိုရတဲ့မှာမင်္ဂလာသုတ်တိုက်နေတဲ့ပုဂ္ဂိုလ်တွေမင်္ဂလာပုတ်မှာအာဇေနာစဘာလနာကတင့်နံပါဗာဏိဒာနေစသေဝနာကနှင့်နံပါတင့်နဲ့သေးသွားတယ်နှင့်မရောက်ဘူးမရောက်ပါဘူးဘယ်နဲ့တပါဟာတကတဲ့လွန်လုံးပုံရှင်မလွန်ပါဘူးမလွန်ဘူးလားမလွန်ပါဘူးနောက်ကတရားတော်များတွေမလွန်ဘူးလားမလွန်ပါဘူးတကယ်လို့ရတော့ပါဠိကငယ်တုန်းကရရတာတော့ပဲဒီဥစ္စာနော်ငယ်တော့ပဲရပြီဒါညတော့လေရတာပဲရှိတာပဲတရားကျွေတရားကဆောင်ရမှာတရားကဆောင်ရမှာလို့သိရလားမသိပါဘူးသိပြန်တော့လေပုဂ္ဂိုလ်ပဲလှည့်တော့ပုဂ္ဂိုလ်ကမိုက်တယ်လို့ထုံးစံများရှိရလားမသိပါဘူးအကျဉ်းတရားကပိုက်တာမဟုတ်လားပုဂ္ဂိုလ်ကငါကိုယ်ကိုယ်ကရှိရလားမသိပါဘူးအဲမိုက်တယ်လိမ္မာတော့မိုက်တာကဝိဇ္ဇာလိမ္မာတော့ဝိဇ္ဇာဒီငရုကခြေလဲနေတာခမရတို့ကပုဂ္ဂိုလ်ပဲလှဲ့လဲလှဲ့လဲသွားတော့ပုဂ္ဂိုလ်ဟာငကိုယ်ပဲလည်းမရှိဘူးမိုက်လည်းမမိုက်ပါဘူးမှန်ပါဗျာသဘောကျငကိုယ်ဟောတကယ်ရှိဟုတ်ပါရဲ့မှန်ပါဗျာတကယ်ရှိမှဗုဒ္ဓကြီးကမိုက်တယ်လို့ဆိုရရင်လည်းခက်တယ်ခက်ပါပါဗျာလိမ္မာတယ်ဆိုရရင်ခက်ပါပါဗျာဒါရင်ဒါဖြင့်ဒကာဓမ္မတို့အနိစ္စဒုက္ခအနတ္တကိုမှီဝဲသုံးသပ်ဆင်ခြင်းနေလို့ရှိရင်ပန္ဒိတာနိစ္စသေဝနာအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တဥပါဒနာရှုနေရင်ဘယ်နဲ့ဆိုကြ။ဘာဘူးရှင်းတ်ပါလား။ရှင်းတ်ပါဘူး။ဒါပြန်အနိစ္စဒုက္ခအနတ္တကိုရောက်ရောမိမလုပ်ပြီးသင်နေကြရင်ဘယ်နဲ့ဆိုကြပါ။အနိစ္စဒုက္ခအနတ္တဘောအနိစ္စဒုက္ခအနတ္တပဲရှုနေတယ်ဆိုရင်တော့အမှန်မင်းလားတော့ဘူးမှတစ်လုံးညီချပေးရတယ်။ဒီကနေ့ဟမ်ဘုမာရတိရတာပဲဆိုတော့ဥစ္စာဒါဝိပဿနာဉာဏ်တော့ခင်ဗျားတို့မင်္ဂလာသုလို့အောက်မဲ့နေတဲ့ဝိပဿနာဉာဏ်လာလိမ့်မယ်အဝိဇ္ဇာကဝိဇ္ဇာဖြစ်လာတယ်ဆိုတော့သေချာဘောဘူပါဘူးဘာကဘာဖြစ်လာယောက်ျားမိန်းမဟူသောထိမ့်မှန်တဲ့ခင်ဗျားမင်းကြီးကျင်သားကြဆိုရင်ကြလို့ရှင်းဖြင့်တဲ့မသိလို့ဖြစ်ကြအဲ့တော့ဒကာဓမ္မတို့အသေးဝနာစဘာလနာဖြစ်ပါလေမမီဝဲတဲ့ကမူဝဲသောကြောင့်ဘာလနာသူမိုက်ဆိုတဲ့အဝိဇ္ဇာလားဖြစ်မဖြစ်ဘူးလားဖြစ်သိကြပါလားသိကြပါပါဘယ်ကြဖြင့်အနိစ္စဒုက္ခအနတ္တတွေရှုပြီးအနိစ္စဒုက္ခအနတ္တရှိလို့အနိစ္စဒုက္ခအနတ္တကိုသိမီဝဲနေကြမယ်ဆိုရင်တော့ဘယ်လိုဆိုကြပါဗန္ဓိတာနိစ္စဆိုရင်ပညာရှိမှသူမီဝဲတဲ့ကမီဝဲရှိတာမီဝဲနေတာတော့အမိုက်ပါသေးရဲ့အဲ့ဒါကျတော့ဝိဇ္ဇာဖြစ်သွားဗာဏိတ္တာနိစ္စသေဝနာအဲ့ဒီကြတော့ဘုရားကဧကမင်္ဂလမုဒ္ဒမာနိဗ္ဗာန်တည်းဥသောမင်္ဂလာကွာဗာဏိတ္တဖြစ်မှကိုယ်ခံရတယ်ကွာနိဗ္ဗာန်တည်းဥသောမင်္ဂလာဗာဏိတ္တဖြစ်မှကိုယ်ခံရတယ်ကွာဒါဖြင့်သတ္တံ၄လုံးချက်တို့ဝိဇ္ဇာဥဒ္ဒဘာရိဝိဇ္ဇာဥပ္ပိစတိမဖြစ်ခဲ့တာဒီဘဒုဘာလို့နေခဲ့ကြတယ်ဆိုတာပေါ်ပါပြီ။ကဲပါဠိလေးရုပ်ပါ။အာသေဝနာစဘာဝနာနဲ့နေခဲ့ကြ။တခါကျေအခုတောင်တည်းပြီးကလာပဏိတ္တနိစ္စသေဝနာကနေနေပြီနော်။နေပါဘူး။အဲရောက်သွားလို့ရှိရင်လည်းဘာဖြစ်မယ်လို့စိတ်ကူးကြတယ်တော့မပြောတတ်ပါဘူး။ဟဲ့။အဲရောက်ရင်ဘယ်ဟာကိုနှလုံးသွင်းကြမယ်ဆိုတဲ့ဥစ္စာဒီတကယ်ကြွေရောက်ရောက်ချင်းစဉ်းစားဟာတမိပဲသွားတော့မိပဲဘလူယူသွားတော့အစရှိသည်မေးလိုက်လို့တကယ်ထင်လိုက်လို့ရှင်းဖြင့်ဟာအိမ်မမရောက်တော့လေကားတဲ့ခါရှိသည်မိုက်ပါပေါ်လားမဆွနိုင်လို့ဆိုနေတာအဲ့ဒါဆိုတော့ဒီဒီကစဉ်းစားပါဘုရားဆူဆူနဲ့လွဲခဲ့တာဒီအဘိဝနာစဘာဝနာညောင်းလွဲခဲ့သဘောကျဗန္ဓိတာနိစ္စသေဝနာနဲ့ကတွေ့ခဲ့ကြမယ်ဆိုလို့ရှိရင်ဖြင့်ကိုယ်ခန္ဓာထဲမှာဖြစ်စေဒုညခန္ဓာဖြစ်စေအနိစ္စဒုက္ခအနတ္တကိုညာနဲ့တွေ့မယ်ဆိုရင်ဗန္ဓိတာမှုဝဲတာဧကမင်္ဂလာမုဒ္ဒမံဆိုတဲ့အတိုင်းဧကဣတိယတိဥဒ္ဓမံများသောမင်္ဂလာနိဗ္ဗာန်မင်္ဂလာတို့ရရောက်နိုင်သည်ဟောတိဖြစ်မဆိုနိုင်ဘူးသဘောပါတာပါပါဒါဖြင့်ဒကာကျေဒကာသစ်တို့
အားလုံးလက်သေးတော့ပင်တဲ့မြင်ပေါင်းလောက်သာသုဂတိနိဗ္ဗာန်သွားတာရှိတယ်ကွာပြန်လာတယ်အပေလေးပါးကြီးသွားတာပဲလို့ဖယောင်းဟောတော်မူတာဒီပါဠိနှလုံးနဲ့ခွဲလိုက်ရင်သိကြတယ်သိပါဘူးခဲခင်ဗျားတို့အိနေတာဘယ်လောက်ကြာသည်တိုက်တယ်ဘယ်လောက်ကြာဒီနေတာဘယ်လောက်ကြာကြာရွေးခင်ဗျားဘိုးဘွားလက်ထက်တဲကပဲဘာနဲ့နေခဲ့တုံးဆိုတော့ဟောခဲ့ပြီခင်ဗျားတို့ကထက်ပြီးတော့နေခဲ့တာကြာကြာလာပြီကြာကြာရင်နေရာမကြလေဆိုတော့ဇာကလည်းဥပအောင်မှန်မှုလားမှန်ပါဘူးကြာရင်ပထမတော့အဲခမမနဲ့နေခဲ့တယ်နောက်ကြတော့သောက်နည်းနဲ့နေခဲ့တယ်နောက်ကြတော့ကြီးမြင့်နဲ့နေခဲ့တယ်ဆိုတော့အဘိဝနာချက်ပါရဏံဖြစ်နေမမိဝဲနာမိဝဲပြီးကြားနေတာပဲမှန်ပါဘူးခင်ဗျာသဘောကျကျပါအဲ့ဒီတော့ကိုအမေတို့ကသွန်လေးကြွေးတာကနင်းနေအဘိဝနာပါရဏံကညာပါဘူးခင်ဗျာသီလာလေးခန္ဓာကနင်းနေပါဘူးအဘိဝနာချက်ပါရဏံကညာပါဘူးကိုအနာပေါက်တာများရှိကမပြောတော့ဘူးမှန်ပါဘူးရင်းနေကြလားရင်းနေပါအနာပေါက်တာကညာပါဘူးရှိကပြောတော့ပါရဲ့လားညာပါဘူးကြောက်မအောင်ပါဘူးညာပါဘူးပြောင်းမှာဟုတ်ပါဘူးရိမ့်နေကြလားအမလေးတရားဓမ္မတွေကဒါလောက်ပြောလို့ရှိရင်တော့ဗျာဩတို့ဒီလက်သေးပေါ်တင်နေမြင်မောက်လောက်သာသူတိနိဗ္ဗာန်သွားတယ်ကျန်တာအပေးကြီးသွားတယ်ကွာညီတော်အနန္ဒယဟောတာများဖျားဖို့ခံရရတယ်လို့ဆိုခြင်းသေးလားမဟုတ်ပါဘူးငါပြည့်စုံနေကြိုက်လိုက်တာလို့ပြောလိုက်ရမှာကြိုက်ပါဘူးသဘောကျဗလားဖျားမှုခံရတယ်ဆိုမလားငါပြည့်စုံနေကြိုက်လိုက်တာဆိုမလားအော်ဒါကျင်သုံးမပေးရမယ့်လူတွေဒီလူတွေပဲဆက်ကလေးပြည့်စရာမရှိဘူးရင်းနေကြလားအမလေးတရားဓမ္မတွေဘုန်းကြီးအိမ်ပြမှာတော့ဆိုရင်သေးမှန်ပါဘာဖြစ်တော့ဘယ်နဲ့ကြောင့်ဆိုရင်ပါလိမ့်မလို့အိမ်ကြရင်အာသေဝနာစပါငံလုံးတော့မလို့ရင်းနေကြလားအိမ်ကြရင်ပါလို့မရှိဘူးသောသောစီစီကဗလီကသုံးတဲ့မတက်ခင်ကတည်းကအင်းအာသေဝနာစပါရဏာဒီနေရာလူမိုင်းများနေတဲ့နေရာလူမိုက်စိတ်ပေါ်တဲ့နေရာဖယားဆူဆူရွဲတဲ့နေရာဆိုပြီးကြလားပဏိတာနိသသေဝနာနဲ့အလုံးနဲ့သွားပြီးအလုံးနဲ့တက်ပါဗျာမှန်ပါဗျာသဘောကျအလုံးနဲ့သွားပြီးတော့အဲ့ဒီလိုဆိုရင်ပဏိတာနိသသေဝနာဆိုလေကသုံးတဲ့မကပါဘူးတဲ့ဒကာလေကသုံးတဲ့တက်တာနဲ့လည်းမဉဏ်ဖုန်ညာရနိုင်ပါလိမ့်မယ်သဘောပါကြ gain ဒါဖြင့်ဒါကမင်္ဂလာသုတ်ပါဠိတော်နော်တန်ရုပ်ပါဠိတော်ကတော့ဒီလိုလာတယ်ဝေဒနာမိစ္ဆာတော်ပတ္တတော်ဝေဒနာမိစ္ဆာတော်ပတ္တတော်မိစ္ဆာဒိဋ္ဌိပိဟိယတိဝေဒနာကိုဖြစ်စေခန္ဓာထဲမှာစိတ်စေသိဖြစ်စေကြံတာဖြစ်စေဖြစ်တဲ့ရှုပြီးအိစ္ဆာလို့ရှုလို့ရှိရင်ဖြင့်မိစ္ဆာဒိဋ္ဌိပိဟိယတိအဝိဇ္ဇာပယ်ချရတယ်ကွာအဝိဇ္ဇာပယ်လိုက်တယ်တဲ့ဒကာဓမ္မကဒီလိုမှအိစ္ဆဒုက္ခအနတ္တမရှိဘူးဆိုရင်အဝိဇ္ဇာဥပ္ပစ္စတိကွာတန်ရုပ်ပါဠိတော်ကသဘောကျလားဒါဖြင့်ဒကာဓမ္မတို့ဒီဝေနောအိစ္ဆဒုက္ခအနတ္တလို့မသိလို့ရှိရင်ဖြင့်ဥမစိတ်ကိုအိစ္ဆဒုက္ခအနတ္တလို့မသိခဲ့လို့ရှိရင်ဖြင့်ဒကာဓမ္မတို့ဝိဇ္ဇာအဝိဇ္ဇာဥပ္ပစ္စတိဒါကလည်းလူမိုက်သေးသွားတာပါမှန်ပါဗျာဒါရီတိသောပြန်တော့လေဝိဇ္ဇာဥပ္ပစ္စတိမှန်ပါဗျာသဘောကျဒါကြောင့်ဝေဒနာအိစ္ဆတော်ဇာနာတော်ပတ္တတော်ဝိဇ္ဇာဥပ္ပစ္စတိဝေဒနာအိစ္ဆတော်ဇာနာတော်အပ္ပတ္တတော်အဝိဇ္ဇာဥပ္ပစ္စတိဟောဒီပါဠိတော်နဲ့သွားကြိုက်ကြိုက်ပါမကြိုက်ဘူးလားကြိုက်ပါဗျာအဲမသိရဝိဇ္ဇာကိုသိရင်ပါပါလေမှန်ပါဗျာဩတရားဓမ္မတွေခင်ဗျားတို့ကမမီဝဲရတာမီဝဲတဲ့ချိန်ကတနေ့လုံးမှ24နာရီရှိတဲ့နေ့ကတဲ့မမီဝဲကတာမီဝဲနေတာက24နာရီနဲ့3မှတ်လောက်ရှိလိမ့်မယ်ထင်တယ်မှန်ပါပါဘုရား24နာရီထဲမှာ24နာရီနဲ့တနေ့27နာရီ23နာရီနဲ့3မှတ်လောက်တချို့တော့3မှတ်တောင်မပြည့်ပါဘူးထမင်းအပြည့်လောက်ပဲ24နာရီအပြည့်လောက်ပဲအသေနာစဘာဝနာနဲ့ပြီးသွားပြီပါပါဘုရားနေလေကြရလဲမင်းကပဲသွားမင်းကပဲသွားမင်းကပါရောက်ညီမင်းကပဲဝဲကြီးဒီတော့ကလည်းပါဆိုကြမယ်အပြန်ကြရလဲမင်းဒီနေ့ရောက်မဲ့ဝဲခဲ့ရတာဘယ်နဲ့လုံးကွက်နေရကြရလဲမင်းနေသူတွေဖြစ်ကုန်တာဒီကြရလဲဘာဖြစ်ပြန်တော့ကဲမောပြီကွာမင်းတို့လည်းအိတ်ကြငါလည်းအိတ်တော့မယ်ဆိုတော့သွားပါပြီသွားပါပြီရောကဲဒီကဆယ်ရွာကိုပါလေးရလား
င်းတဲ့သူတွေထွက်လာတာအာသေဝနာကျဘာဝနာကြီးပဲဆိုတာရင်းနေလားအဲ့ဒါကြောင့်ဒီတရားကနိဗ္ဗာန်ရောက်တဲ့တရားပဲဖြစ်냐တော့လေတဲ့ဒကာရမတွေမသုံးတာမနှုံးတာမချရတဲ့အတွက်ဥပါဝအတော်နာမနာပါဘူးခင်ဗျာမနာဘူးလားမနာပါဘူးခင်ဗျာလူတိုင်းမှာဟောလို့လဲနားလည်လွယ်တဲ့တရားလဲမှန်ပါတယ်မှန်ပါဘူးခင်ဗျာတော့အသုံးကချရတတ်ဖို့ရတာဆရာကောင်းသမားကောင်းနေရမှာမှန်ပါဘူးခင်ဗျာတကယ်ကျွေးနေမှာဘယ်လိုသုံးမှန်ပါဘူးခင်ဗျားတို့သမုံကြီးကုံငယ်တာပဲဒါရီလည်းရခဲ့တာပဲဟိုဆရာကလည်းမင်းလူမိုက်မှမွေးဝဲနဲ့လားကွာလူမိုက်ဆိုတော့ပုပ်ကုန်ညွန်ပြရဲ့ဟောဟိုပုပ်ကောင်မူးတယ်ကွာအဲ့ဒီမူးတယ်လူဆိုတာမှန်ပါဘူးပုပ်ကောင်ကစားသမားကအဲ့ဒီလူပုပ်ကုန်နဲ့မပေါင်းနဲ့ဆိုတာဆိုတော့ तू ကပုပ်ကုန်ပဲညွန်ပြရဲ့မှန်ပါဘူးဝန်တဲ့တရားလားရဲ့လားမှန်ပါဘူးခင်ဗျာမိုက်ကြတယ်ဟိုပုပ်ကုန်ကလည်းဟိုပုပ်ကုန်ကမိုက်ကြလားဟိုပုပ်ကုန်ဝန်တဲ့တရားကမိုက်ကြလားပုပ်ကုန်ပါဘူးခင်ဗျာအဲ့သူတရားမျိုးမင်းမကိန်းနဲ့လေဒီလိုသင်တာမဟုတ်ဘူးမှန်ပါဘူးခင်ဗျာမင်းဒီကားလို့ဆိုရင်ဟောရမေတ္တာမဟုတ်မင်းသမီးမဟုတ်မင်းမင်းမဟုတ်ဘူးဒီလိုသင်တာကမဟုတ်တော့မင်းဟာဟောသူ့နဲ့ပေါင်းရင်မင်းပြက်လိမ့်မယ်မှန်ပါဘူးခင်ဗျာမလားဘူးလားမှန်ပါဘူးအဲ့တော့မင်းနဲ့သူနဲ့ဆိုမင်းဆိုတော့သက္ကာရီဒီပဲသူဆိုတော့သက္ကာရီအဲ့ဟိုကသူတက်တော့သင်တော့ရတာပဲမှန်ပါဘူးခင်ဗျာသဘောကျသူတက်တော့သင်တော့တော့ခင်ဗျားတို့ပဲလဲသက်ရဲ့ကြည့်လာတော့ပြောင်းမှပါပဲလို့ပါရလားမှန်ပါဘူးအော်အမေမာတဲ့ဆန်တကွက်သုံးစိမ့်နဲ့မလဲဘူးกว่าတယ်အဖြစ်ဖြစ်မှဖြစ်ရလေတဲ့ကြာအတော်ဆိုးနေတာပဲဟုတ်ပါဘူးအတော်မနဲ့နာဘူးလားခိုင်းဒါဖြင့်ယနေ့ပြင်ညဆင်ကြဖို့ဘုန်းကြီးရဲ့နှီးပေးပါတယ်ဆိုတာဣဒ္ဓမင်္ဂလမုဒ္ဒမံဖြစ်အောင်ပါဏိတာနိသသေဝနာဖြစ်မှဣဒ္ဓမင်္ဂလမုဒ္ဒမံဖြစ်ပါတယ်ဟုတ်ပါဘူးအာသေဝနာသဘာဝနာဖြစ်ခဲ့ပြီးရှိတော့ဣဒ္ဓမင်္ဂလမုဒ္ဒမံမဖြစ်ဘူးဟုတ်ပါဘူးသဘောကျအသေးဝနာသဗ္ဗန္နံဖြစ်ခဲ့တော့ဣဒ္ဓမင်္ဂလမုဒ္ဓမာဆရာနိဗ္ဗာန်ရတယ်ပြောတာရနိုင်ရလားပါဏိတာနိသသေဝနာကိုလုပ်ကြရင်ဣဒ္ဓမင်္ဂလမုဒ္ဓမာဖြစ်တယ်မြန်မာလူပြန်လိုက်တော့နိဗ္ဗာန်ရနိုင်တယ်ဆိုတော့ဘုရားကတော့ဖြင့်တန်းတူဟောရှာတယ်ဟမ်အဲနတ်တွေပြန်တယ်တရားတွေကြံနေရတာဥပါဝင်ဘောက်တယ်ဗျာနှစ်ပေါင်းနေအေးဇာတ်နယ်လုံးကြံလို့ကိုပေါက်ကိုပေါက်ကြလားမပေါက်ပါဘူး။အိုးအသေးနာစဘာနာမကြီးစုဖွဲ့လား။ဒီတယောက်ကဆိုသွင်းတယောက်ကထောက်ခံတခုမှမဟုတ်ဘူး။ဒီငါခင်ဗျားတို့ကြည်လာလာခဲ့တဲ့ကကြွေခုနကသူတို့ကမှ7နှစ်ကျော်သေးတယ်စစ်တုကတခါကျွေး60ကျော်။မှန်ပါဗျာ။ခု7နှစ်နဲ့ပေါ်ပါသေး။ဒီမှာဘယ်နဲ့တော့မပေါ်ဘူး60ကျော်မှအခုပေါ်လာတာ။မှန်ပါဗျာ။အခုမှပေါ်လာတာ။အမေဆက်နေကတော်တော်သေးမင်းလားသူများတော်ကြံရရှာတဲ့လူတွေနဲ့တည်းပြမာတွေဘယ်နှစ်ကြံဆက်နေနင်းဒီကလေးကဘယ်လောက်ကြံပါလိ60ကျော်ရိတ်ရိတ်ဗလားအမလေးဆိုးရလိုက်တဲ့ဖြစ်ချင်းတို့တော်လည်းမကောင်းအစဉ်ပြင်ကနာဆိုတဲ့အတွက်အမနာဖူးတံပါလေတံပါပါဗျာ gain ဒါပြန်အိဋ္ဌဒုက္ခအနတ္တမှီဝဲလို့ရှိရင်ဘယ်နဲ့ဆိုကြမလဲယောက်ျားမိန်းမတကယ်ထင်ပြီးကလားတကယ်ဆွဲနေရရင်ပေါ်လာလေ။ဟဲ့ဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်ကြပါစု။ငါဒီလူမိုက်လားလူလိမ္မာလားဆိုတော့ဝေမာနိစ္စတော်သာနာတော်ပတ္တတော်မိစ္ဆာဒိဋ္ဌိပဟိယတိ။ကဲဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးဝိပဿနာရှုကြစို့နော်။ဒါမှပါဏိတဖြစ်တော်မှာ။ယောက်ျားလေးလားမိန်းမလေးလားခန္ဓာ၅ပါးလေးလား။ခန္ဓာ၅ပါးဤ။ဩခန္ဓာ၅ပါးလို့သိလို့ရှိရင်ယတ္တဗုဒ္ဓဉာဏ်တခါကျွယ်ရသပြုလာ။မှန်ပါဗျာ။သဘောကျ?မှန်ပါဗျာ။အသေးဝနာသဘာဝနာမဟုတ်တော့ဘူး။ပါဏိတာနဲ့သသေဝနာလေးဖြစ်လာတော့မှယတ္တဗုဒ္ဓဉာဏ်ရသရှိသေးတယ်။မှန်ပါဗျာ။သဘောကျလား?မှန်ပါဗျာ။ပါဏိတာနဲ့သသေဝနာကိုနှလုံးသွင်းတော့မှဘာတော့?ယတ္ထဗုဒ္ဓဉာဏ်ရသရှိသေးတယ်ကဲဒီအာလုံးတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားဆိုတော့သမှုရိသ္သာကယောက်ျားမိန်းမအရှိကအဲခန္ဓာ၅ပါးတဲ့ကယခုလူတွေကလည်းကြက်မင်းနေကလည်းဟိုဘက်ကဒေဇွဲထိုးဒကာဓမ္မတွေအိုက်ဘူးလားအိုက်ပါဘူးဗျာဘာဝေဒနာပါလိအဲဒုက္ခဝေဒနာတစ်လုံးနဲ့ခြင်လိုက်ဒုက္ခဝေဒနာတစ်လုံးနဲ့ခြင်လိုက်เออดีแท้มาไอ้ตาบรูลงสุเวนาไอ้ตาไอ้ตาบรูลงเออเวนาไอ้ตาสร้อ
ဒီဝေဒနာလေးကိုအိုက်တယ်လို့ဒီကနေပြီးဒီကတော့သိလိုက်ဒီကဝေဒနာလေးကအိုက်ကမာလေးအိုက်တယ်လို့သိတာကဝေဒနာပေါ်လာဘူးလို့ဒီကသိလိုက်ဒီကသိလိုက်တော့ပန္တိတန်နေသသေဝနာဒီမှုဝဲလိုက်တာကိုဒီပန္တိတကမှုဝဲပါတဘောကြဝေဒနာကိုဝေဒနာမှသိတယ်အဲ့ဒါပန္တိတကမှုဝဲနိုင်တာဝေဒနာဝေဒနာမှမသိသေးဘူးလားကဲဒီနေရာအိုက်လို့ဒီနေရာနေပြီနည်းနည်းလေးရွှေ့လိုက်ကြပေါ့ရွှေ့လိုက်ကြဒီဒုက္ခဝေဒနာလေးရှိသေးရဲ့မရှိတော့ဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပေါ်တာကဒါဒုက္ခဝေဒနာလေးချုပ်မချုပ်ဟုတ်ပါဘူးဩော်ဒါဖြင့်ဒီနေရာဘက်ထဲမှာအဲ့တဲ့ဝေဒနာလေးကဒီနေရာပေါ်ပြီဒီနေရာတိုင်းချုပ်နေတယ်ရွှေ့လိုက်စီပါသေးတယ်ပါပါဘူးအမှအဲ့ဒီလိုဝေဒနာလေးကိုဒီတိုင်းနဲ့မိဝဲပြီးဒီကလာနှလုံးသွင်းနေတဲ့အခါကျတော့ကိုတဲ့ပန္တိတာနိသသေဝနာဖြစ်ပါတယ်မှန်ပါဗျာတဘောကြဒါပန္တိတာဖြစ်ဘူးလားဒီကသေဝနာမိဝဲလိုက်တဲ့ပစ္စည်းဖြစ်ဘူးလားဖြစ်ပါဗျာဒါဖြင့်ဝေဒနာအနိစ္စတော့ဇာနာတော့ပတ္တတော့မိစ္ဆာဒိဋ္ဌိပဟိတိဆိုတော့ဒီမှာသမာဓိဒိဋ္ဌိဝိစ္စဝင်လာမဝင်ပါဘူးလားသမာဓိဒိဋ္ဌိဝိစ္စဝင်လာတယ်ဆိုတော့ဒီကတည်းသိကြလားသိပါဗျာဒါဖြင့်ဒီပါဠိတော်ကိုဒီဘက်ကပါဏိတနဲ့စဒီကသေဝနာသဘောကြဒါဖြင့်ဒီသေဝနာဖြစ်တဲ့အခါကျတော့အေကမယနာမௌတမံဆိုတဲ့ဥစ္စာဒီဘက်ကနိဗ္ဗာန်ရပါလေဒီဘက်မှာဝေဒနာသိစရာတဏှာဥပါဒံကံလာသေးရဲ့ကံမလာတော့ဇာတိကရာမရဏမချုပ်ဘူးလားဇာတိမရဏချုပ်တာနိဗ္ဗာန်မဟုတ်လားဒါဖြင့်ဥတ္တမမြတ်လာဆိုတော့မင်္ဂလာနိဗ္ဗာန်မင်္ဂလာမြည်သည်ဟောတိဖြစ်ဒီဘက်မှာနိဗ္ဗာန်ပေါ်တာပါပဲကွာဒါကြောင့်မင်္ဂလာကုတ်ဟောလို့ကျွတ်သွားတာတွေတော့တရားကျွဲတို့ကအမြင်သားမှန်ပါဘူး။ဘယ်လိုကျွတ်မှန်းကမသိဘူး။မသိဘူး။ဩော်ဒါဖြင့်ပန္တိတာနေသသေဝနာအေတမင်္ဂလာမௌတ္တမ။မှန်ပါဘူး။သဘောကျ။ဒီအလဲကဟာပါတဲ့။အဲပန်းဒီကသေဝနာဒီဘက်ကပါတော့အမလေးမင်္ဂလာကုတ်ကမှကြောက်တမုံကြီးပေါ်မှာချိန်လေးနဲ့ထိုးပြနေရတာ။အမလေးတရားကျွဲဖြစ်မှဖြစ်ရလေ။ဒဂရမရေရေးမိရလားအမလေးဥလာကူသက်ပလောက်ရှိဆုံးဟုတ်တယ်ကြောက်ပါ60ကျော်မင်းတမုံကြီးပေါ်ကူမှာ3ချက်ထောက်ပြနေရတော့မရှိသေးဘူးမှန်ပါတွေ့ပါတယ်အေးဒါကြောင့်တွေ့တဲ့အချိန်မှာအမျက်ပါပဲတွေ့တဲ့အချိန်မှာအမျက်ပါပဲတဲ့ဒီရေမြားရှင်မြားများကူအိမ်သေးလည်းဖြစ်ပါတယ်ဗျနင်းဆုံးလည်းကပ်ပါတယ်ဗျအားလုံးပစ္စည်းတွေလည်းအသိကြီးတည်ထောင်ထားပါတယ်ဗျအဲ့တော့ပြည့်ကလေးများရွတ်ခဲ့ပါဦးမင်္ဂလာကိုရွတ်ပြခဲ့တာမှန်ပါပါရိပ်ပြီလားအမင်္ဂလာကိုရွတ်ပြတော့ဟောလပါရိသာရုမှန်ပါမင်္ဂလာတို့ကိုရော်ရီကချီးမြှောက်ပြခဲ့တယ်တို့အိမ်တော့မင်္ဂလာရှိဦးမှာပဲဆိုတော့ကြသားလေးမွေးလဲမင်္ဂလာရုပ်ပြီးဖဲသမီးလေးမွေးလာလဲမင်္ဂလာမင်းဟောပါလားတာသမီးမဟုတ်တဲ့တာသမီးလောက်တည်းကဘယ်လိုပါအတူနာစပါလငံဖြစ်နေတာကြီးဘယ်မင်္ဂလာဟောပါပါလို့အတူနာစသာသမီမဟုတ်တာဟုတ်ပါဘူးသာသမီမဟုတ်တာမြည်လေမြည်မဟုတ်တာဟုတ်ပါဘူးအဲ့ဒါဘယ်နဲ့ပါဠိတော်ထဲသွန်းတော့ဘယ်ထဲသွန်းမလဲမင်္ဂလာဟုတ်ကြလားဟုတ်ပါဘူးဗျာအမင်္ဂလာဘွားဖြစ်ဟဲ့ဣဒ္ဓမင်္ဂလာမဟုတ်တမမြတ်တဲ့မင်္ဂလာဖြစ်ရမယ်ဆိုတဲ့ဥစ္စာခင်ဗျားတို့ကမမြတ်တဲ့တရားဖြစ်နေဖြစ်ပါဘူးဗျာဒါမင်္ဂလာကုတ်ရွမလို့တော်တို့အိမ်ကံကောင်းတာလို့အမဝေါများသာလိုက်သေးတယ်သဘောကျပါလားတခါကျွေးတော့ယူပုံကြီးအဲတခါသစ်တော်ဘောယူခဲ့ပြီဒီဥပအောင်ကြီးကခုမှဖုံးပေးမနေနဲ့မရတော့ဘူးမရတော့မရတော့ဘူးဒီယူချက်ကတော့တန်းနေတယ်ဒါကြောင့်မရှိယူလို့ဆိုတမ္မကပ္ပမလားဆိုတာကဲခါရအောင်မှမကဲခါရအောင်မှအရေးရှိဒီဥစ္စာကတောင်းလေတိုက်လေခင်ဗျားတို့ကဆိုးလေလေဟုတ်ပါဘူးနေနေဗလားတောင်းပြီတော့ဖြင့်တရားဓမ္မတို့ဝိပဿနာလုပ်တဲ့အနိစ္စဒုက္ခအနတ္တရှိတာကိုအနိစ္စဒုက္ခအနတ္တပဲလို့သိတော့ဘူးဒီသိတဲ့တရားကဒီအနိစ္စကိုမှီဝဲတာလေဒါကြောင့်ပန္နိတာနိစ္စသေဝနာသဘောကျဒါကပန္နိတာတရားဖြစ်သေးဘူးလားပန္နိတာဆိုတာပုဂ္ဂိုလ်ကပန္နိတာလားတရားကပန္နိတာလားအဲတရားကပန္နိတာဖြစ်နေတဲ့ဥစ္စာခင်ဗျားတို့ကပုဂ္ဂိုလ်ယူနေလို့ခဲ့နေပုဂ္ဂိုလ်ယူနေတဲ့ဒိဋ္ဌိပဲတန်သွားရောရှင်းမလားဒါဖြင့်ဒီဥစ္စာဘယ်ပါဠိတော်ကိုသွင်းကြမလဲပါဏိတာနိသဒါလေးကဖြစ်တဲ့ဆိုတော့ဘယ်လဲသွင်းကြအောင်အဲဖြစ်တဲ့ကိုမှီဝဲပါဒါကအေကမင်္ဂလာမௌတ္တမံဆိုတဲ့အတုမရှိတဲ့နိဗ္ဗာန်ရတယ်သဘောကျလား
ပါအောင်ရေဒီနေ့ဗာတက်ခရရုံမင်းခင်ဗျာရွာရဲဆက်ဆက်တယ်လို့မပြောနဲ့နော်မင်္ဂလာဆုံးတက်ခရတယ်လို့သွားမပြောဘူးငါကြည့်တာလူကမင်္ဂလာဆုံးခေါင်းကဖြူရတယ်မင်္ဂလာဆုံးနဲ့ရှင်ငါတို့ရွာရဲခက်ချီသေးရဲ့လေခင်ဗျာတရားတွေသွားပြီးလိန်ပြီးကြတာမနေနဲ့ဘူးဘုမာပဲမင်္ဂလာဆုံးရှင်းမိတယ်လို့ပြောမှန်ပါပါရှင်းပြီလားဘုမာပါတော့မင်္ဂလာဆုံးရှင်းမိတယ်ဆိုတော့မင်္ဂလာဆုံးကနိဗ္ဗာန်ရောက်တဲ့တရားမင်္ဂလာဆုံးဟောလိုက်လို့จุดတောင်းဝင်တဲ့ပုဂ္ဂိုလ်တွေနဲ့လားအခုတော့ခင်ဗျားတို့မင်္ဂလာဆုံးရွတ်ဒကာကျွယ်တို့ကရွတ်တာရွတ်နေတယ်အလုကမင်္ဂလာဆုံးအလုကိုတော့ကိုယ်ကရွေးရမယ်လားမှီဝဲရမယ်လားမှီဝဲပါဘူးဟောဥပါရဗျာမှန်ပါဗျာဒကာဥပါရလားမှီဝဲပါဘူးဗျာသေဝနာကိုဗျာမှန်ပါဗျာပါဏိတာနဲ့ဆိုသေဝနာပါဏိတာနဲ့ဆိုပညာသဘောဖြစ်တဲ့တရားတွေသေဝနာမှီဝဲရမှန်ပါဗျာဟုတ်ဘူးလားဗျာရွေးရမှာလားသေမှီဝဲရမှာလားမှီဝဲရပါဘူးဟောဒီကဖြစ်ပြက်ကိုဖြစ်ပြက်ကိုတဲ့ဟောဒီမဲ့နဲ့မှီဝဲပါမှန်ပါဗျာ။ဒါမှဧကမေလမုဒ္ဓမံဖြစ်မယ်လို့မဆိုဘူးလား။မှန်ပါဗျာ။အိုးတခါကျွယ်တော့ကပေါက်သေးလင်းသေးလို့နေတာ။မှန်ပါဗျာ။သေးကပါသေးလို့။ပေါက်သေးပါဗျာ။ဒါကျွယ်တော့ဘယ်လိုသုံးချ။မှန်ပါဗျာ။တော်တော်ဝေဒနာနဲ့တော့ဝေးပါသေး။ရောက်ပါဗျာ။ရောက်မြန်ဖြစ်နေတယ်။ရိပ်မိကြလား။အမလေးတို့ဆရာဘုန်းကြီးနဲ့တို့ကုမတွေ့ရလို့တော်တော်သေးရဲ့။မှန်ပါဗျာ။မျက်မှောင်ရဲ့သဘင်သာဖြစ်လို့လူမလူဘူးกว่าရဲ့ကြာနေတာ။သဘောပါလားခိုင်းကြတဲ့ဓမ္မတို့ဝိပဿနာလုံးမှသာလဲပန္နိတာလဲဝိနည်းမှာဝိဇ္ဇာဥဒ္ဒဘာတိဖြစ်ပါတယ်ဝိဇ္ဇာဥပ္ပစီရိလည်းဖြစ်ပါတယ်ဝိဇ္ဇာဆိုတဲ့ဥစ္စာဒီအဝိဇ္ဇာထွက်ပြေးတာအဝိဇ္ဇာထွက်ပြေးတဲ့ခါကျတော့ကိုယ်တည်းဒီမှုဝဲမှန်တဲ့အတွက်အဝိဇ္ဇာထွက်ပြေးတယ်ဆိုတော့ဓမ္မတို့မိုက်တက်တဲ့တရားဝင်နေနေလေးရတယ်။မနေနိုင်တာဒီဘာဖြစ်လို့မနေနိုင်တာတော့ဆိုလို့ရှိရင်ပညာရှိတရားရောက်လာလို့ပညာမဲ့တရားထွက်ပြေးရတယ်ဆိုတာရိပ်မိပြီ။ဒါဖြင့်ဒကာဓမ္မတို့ယနေ့ကစပြီးအိတ်တမဲ့ကြံလို့ရှိရင်ဆရာဘုန်းကြီးကဗာမာတဲ့ပါဏိတာနဲ့ဆိုသေဝနာရင်းတော့ဒါလေးနဲ့တက်ဆက်ဓမ္မပါဏိတာနဲ့ဆိုအိမ်တက်မှကြံလို့ရှင်ဘာရွေးရမလို့အဲ့ဒါလေရွေးရုံနဲ့ပြင်းနဲ့ရွေးရုံနဲ့ဒါလေးသတိထားလိုက်ပါပဏိတာနေသသေဝနာဆိုတော့ဖြစ်ပြည့်ရှုနေရမယ်ဖြစ်ပြည့်ရှုပြီးအိမ်တက်ရမယ်ဆိုတော့ပဏိတာနေသသေဝနာဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒီလိုဆိုလို့ရှင်ပြင်အိမ်မလေးက၃တိ၃တိအမြောက်ပါအိတ္တမေလမုဒ္ဓမဆိုတော့သောတာပတိမေရနိုင်တယ်ခင်ဗျားတို့ဥဋ္ဌေလာပေါင်းကုန်တဲ့နိဗ္ဗာန်မရဘူးဖြစ်ပါဗျာအနန္တတက်တဲ့ဟင်ဥဒေရာပုံမုံတဲ့ဒကာကျော်လေးများလိုက်ကြည့်ရင်လည်းဘယ်နဲ့များနေကြလို့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဥဒေရာပုံကုန်တဲ့နိဗ္ဗာန်တော့ဖြင့်ဝိပါဒဘာကြောင့်တော့ဆိုတော့ဆိုအသေဝနာသဗ္ဗာရဏံသဘောကျအသေဝနာသဗ္ဗာရဏံဆိုတာရေးမိပါဘုရားနဲလူမိုက်သွားသွားနေလို့သွားပါဘုရားဘယ်နဲ့ဆိုကြလူမိုက်သွားသွားပါဘုရားလူမိုက်ဆိုတာဒီဓမ္မတွေလေးသလားပေါ့သလားလူလိမ္မာဆိုတော့ဒီကောင်းရဲ့ပြမြေရှုနိုင်တဲ့ကိလေသာပါတော့ဟင်အဲ့ဒါကြခင်ဗျားတို့ဥဒ္ဓိပေါ်နာကိုယ်တတ္တိပေါ်ပြီပေါ်ပါပါလူရုံးလို့ပေးလို့ဩငါအောက်လန်းသမားဆိုတာဘာမှမတွင်းနဲ့တော့ပါပါရှင်းရနေဘူးလားပါပါတကယ်ကျေဒီကရှိပြင်ဦးပြတကယ်သိကောပါပါဦးပါအောင်လို့ပါပါအိမ်တက်ကန်ဒီဘာလို့ပါပါတော့냐အဲကိုယ်ခန္ဓာကိုဖြစ်ပြက်လုပ်ပြီးဒီကလာပြက်ပါကိုယ်ခန္ဓာကိုဖြစ်ပြက်ကသေးဖြစ်ပြက်သေဝနာကမဲ့သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ပန္တိတာနိစ္စကဥပဒနာရှိတဲ့ညာသေဝနာကဖြစ်ပြက်ခန္ဓာတွေကရုပ်ဖြစ်ပြက်နာမ်ဖြစ်ပြက်ဝေဒနာဖြစ်ပြက်အဲ့ဒီဖြစ်ပြက်ခန္ဓာကိုယ်တွေကဖြစ်ပြက်ရှုတာကမဲ့ဒီတိုင်းမနေဘူးလားဒီလိုဆိုရင်ဖြင့်ဝေဒနာပစ္စယတနာဥပါဒံကံလာသေးရဲ့ဟောမိုက်တဲ့တရားတွေသွားကုန်မသွားဘူးလားမိုက်တဲ့တရားတွေသွားကုန်တဲ့အခါသူတို့ချုပ်သွားတဲ့တနာဥပါဒံကံချုပ်လိုက်ရင်ဟိုဘက်ဇာတိဇရာမရဏချုပ်တာနိဗ္ဗာန်မဟုတ်လားအဲ့ဒါကဧတမေလမုဒ္ဓမဒါပြန်ပါဏိတလာလို့ရှိရင်ဖြင်းတဲ့ဘာလဆိုတဲ့တရားပြေးပါဏိတလာရင်ဘာလပြေးတယ်ဘာလပြေးတဲ့တွေ့ဘာလနိုင်ငံမှလွတ်တဲ့နိဗ္ဗာန်ကိုရောက်တယ်ရတယ်ဆိုတာတရားသိသေးကြဗလားဟောမှာရတော့တရားဓမ္မတွေမနစ်ကတရားဆက်ကိုဟောဖို့ပဲနိဗ္ဗာန်ကိုရှင်းရှင်းကြီးပြဖို့ပါပဲသို့တော်လည်း
မင်္ဂလာတော့မကြည်တာနဲ့ဒီဓဂာရမတွေအောက်လဲပေးနေရလို့မှန်ပါပါဘုရားမြေကြီးကလားအမလေးတို့ဓဂာရမတွေတရားဟောလာတယ်လဲကြာလာပြီမင်္ဂလာတော့မွေးကုန်လို့တဲ့ဆိုတော့ခမည်းတော်လည်းရှင်းတယ်မရှိဘူးဗျာရုပ်လည်းဖြတ်ပြောနေရတာတော့မောတယ်မှန်ပါပါခဲနောက်ဒီလိုမလုပ်ကြပါနဲ့မှန်ပါပါဘုရားမြေကြီးကလားခဲတယ်ပြင်ဓဂာရမတွေအသေဝနာစဘာဝနာဆိုတာအင်းကြတော့ယောက်ျားပဲသွားတော့သားပဲသွားတော့သမီးပဲသွားတော့ဆိုတာဘာတော့ယောက်ျားမင်းမရှိရလားမရှိတာကိုအရှိရှင်လို့ကိုငါမရှိဒီလိုဖြစ်ရတာကြီးပဲလို့များလုပ်လိုက်သေးမလားဘူးလားလားအဲ့ဒီလိုလာတိုင်းလာတိုင်းအောအသေနာစဗာရဏံဧကမင်္ဂလာမုဒ္ဓမာမဟုတ်နေကမင်္ဂလာမုဒ္ဓမာဖြစ်သွားတယ်နေကမင်္ဂလာမဧကဣတရားဒီဥဒ္ဓမာများဒီနာဟောတိမဖြစ်တော့ဘူးသဘောကြခင်ဗျားတို့ကတခုတည်းရတာဧကမင်္ဂလာမုဒ္ဓမာကိုအင်းကြလို့ရှိရင်ဖြင့်နေကမင်္ဂလာမုဒ္ဓမာကိုရုပ်ပေးရုပ်ပါရေးပြီလားနေကမင်္ဂလာမဧကဣတရားဒီမင်္ဂလာမင်္ဂလာမဟုတ်ဒီဟောတိဖြစ်သဘောကြလားမင်္ဂလာမင်္ဂလာဒီနာဟောတိမဖြစ်တော့ဘူးသဘောကြ။ဩရဒါနဲ့အဲ့ဒီလူကသမီးလားကြိုင်တာရုပ်ကအာနုံလို့သုံးတာပြည့်နေလို့။ဟဲ့တခါကျတော့ဒီလိုလူတွေကသမီးပါနေတယ်အိတ်ထိုးပဲထိုးနေ။အဲမညှိုးစင်နေနေပါလိုက်သေးတယ်။ဒီတဲ့ကိလေသာဘုရားလောင်းနေတယ်မညှိုးစင်နေလို့ဘေးကလည်းအော်သေးတယ်။အမလေးဒုက္ခမှမပြောပါနဲ့တော့။တခါတော့မလေးရိမ့်နေဗလား။ဒါဖြင့်ဒီတရားကဝိပဿနာတရားမှဟုတ်ပါရဲ့လား။ဟုတ်ပါဘူးဗျာ။မင်္ဂလာတို့ဟာလေဝိပဿနာတရားမှအစ်စ်ဖြစ်ပါဗျာ။ပန္ဓိတာဆိုတာခမည်းတော်သန္တာရှိတဲ့ဝိပဿနာမဲ့ကိုဆိုပါတယ်။သဘောကျလား။ဒီဘက်ကဖြစ်ပြတည်တာဖြစ်ပြအမှုဝဲရနိုင်တရားလို့ဆိုပါတယ်။ပန္ဓိတာနိစ္စသေဝနာပါ။သဘောကျလား။ဖြစ်ပြကမှုဝဲရနိုင်တရား။အဲဘယ်သူမှမှုဝဲနိုင်လို့ပညာရှိတရားမှသဘောကျ။ဘယ်တရားမှမှုဝဲနိုင်ဒါပြပါဠိတာနေသသေဝနာရှေ့ဆက်ရစွာဧကမင်္ဂလမုဒ္ဓမာအဲ့ဒါကတော့နိဗ္ဗာန်ရတာတဲ့သဘောကျဒါကြောင့်မင်္ဂလကိုဟောလိုက်တော့တခါကျွဲလို့ကျွတ်တော်ဝင်တာနည်းလားမဟုတ်ပါဘူးဘယ်နဲ့ကြောင့်ဝင်လဲဒီလိုမြူဝဲကိုမှန်သွားလို့မှန်ပါဘူးသဘောကျသူတို့ကအလုံးလုံးတာမှန်သွားလို့ဗျမှန်ပါဘူးအဲတောက်ဆေးတောက်ဆေးမှန်သိပြီတောက်လိုက်လို့ကိလေသာယောဂတွေပြောက်သွားတယ်ခင်ဗျားတို့ကတော့သောက်သေးလိမ့်သေးလုံနေတဲ့တဲ့ကိလေသာယောဂမဖြုတ်ဘူးဖြုတ်သေးရဖြုတ်ပါဘူးခင်ဗျာဒီတခါကျဆေးတောင်မှကူးမှပဲတော်တော်လေးဆေးကရွေးရွေးတတ်တဲ့နည်းလေးရရကြပါလားပါပါဘုရားကောင်းပြီဒါဖြင့်ဒကာဓမ္မတို့ကဲအသေဝနာစဘာလနာမဖြစ်အောင်ခင်ဗျားတို့ပြောပါမယ်အိမ်ရောက်လာတဲ့ခါကျလို့ရှိရင်ဖြင့်ဘ ᱹ ဘယ်သွားတော့ဆိုတဲ့မေးကျင်တဲ့စိတ်ကလေးလာလို့ရှိရင်လေမင်းရဲ့စိတ်ကလေးကသက်္ကာရိရှိလို့ပဲ။နောက်သမီးပဲသွားပါလိမ့်မယ်ဆိုသက်္ကာရိရှိကဥသိ။အဲဒီဥသိတဲ့စိတ်ကလေးကိုပေါ်ပေါ်ချင်းပါလို့အောင်။ဖြစ်ဖြစ်ရှိလိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့။ပန္နိတာနိစ္စသေဝနာဖြစ်တယ်။ပန္နိတာနိစ္စသေဝနာဖြစ်တာပဲ။ဒါပြမကောင်းတဲ့စိတ်လာတိုင်းလာတိုင်းကောင်းတဲ့စိတ်လာတိုင်းလာတိုင်းဖြစ်ပြည့်ရှိရင်ဘာဆိုကြ။ပဏိတာနိစ္စသေဝနာဖြစ်တာကြီးပဲ။ဒါကြောင့်ဘုရားကသရကစိတ်တန်သရကစိတ်တန်နဲ့ပဇာနာတိလောဘစိတ်လာလဲဖြစ်ပြရှုกว่า။ဒေါသစိတ်လာလဲဖြစ်ပြရှုกว่า။မောဟစိတ်လာလဲဖြစ်ပြရှုกว่า။ကုသိုလ်စိတ်လာလဲဖြစ်ပြရှုกว่า။အကုန်ရှုกว่าနဲ့မလို့ရှင်မရှုမိရအဝိဇ္ဇာရှိပဲ။မရှုမိရအမိုက်ကြီးပဲဆိုတော့ရိမ့်နေပဲ။ဒါဖြင့်ဒကာဓမ္မတို့အလွန်ကျေးဇူးများပြီလို့ဆိုတော့မင်္ဂလာတုတ်ဟာတခါကျွယ်ပေါ်လာပေါ်လာပါဗျာဒီနေ့ဘာညာရတဲ့နေ့တုန်းလို့ပြောတော့ယတ္ထဗုဒ္ဓညာရတဲ့နေ့ပါဗျာဒီနေ့ဘာညာရတဲ့နေ့ပါဗျာယတ္ထဗုဒ္ဓညာမြန်မာလိုပြန်တော့ပါတယ်ဟုတ်တိုင်းမှန်စွာသိတဲ့ညာအရင်တော့ဒီညာမရခင်တော့မဟုတ်တာသိတဲ့မိစ္ဆာညာသဘောကျဒါဖြင့်အသေဝနာစဘာရဏံကိုရှောင်၍ပါဏိတာနိစ္စသေဝနာကိုဆောင်၍သူတွေကိုဆောင်ခဲ့ပြီရှိတော့ဧဒမင်္ဂလာမုဒ္ဓမဟာနိဗ္ဗာန်ကိုဟောတယ်သဘောကျဒါဖြင့်ဒကာဓမ္မတို့ခမည်းတော်နေရခိုင်းရတာလေဒကာကျွဲတို့ကအကျင့်သားကအတော်လွဲလာခဲ့ကုလားကုလားလည်းလွဲခဲ့လွဲပါဗျာလွဲတယ်တဲ့အိမ်တက်မှာပဲလို့စဉ်းစားရမယ်
Velo Neva, Velo Tema, Alempani Janesa, Divina Bome Sura Madiro. Bow, you tell your kid. Tell your kid, you got an idiot, you got a money, money. Oh, baby, I do this issue, Nivalim Rosuro. I'll be when I saw Balanan Soro. Mummy, there, Father me, go, Father me, I look me when he jammed. Father me, I look when I don't win a jammed, sir. Who is I'm allowed? That was a chibi. Who is that is here, Tenkara? Tenkara is here. Get two of your yard. That is a rambler now, Mazavi. Me well, well, I got a woo. Nidaman Mutama. It is the Mangana Mangana is in now. What did Chickum sit up? I bear all of it. Mazavi, Madam, Mummy, well, then now. Mummy, well, then now, me well, and where they got the Nidaman Mutama chibi. Can me well, then I saw Kanagawa, I got a marico, can I shoot you? Can I shoot you? You take a jar of good, Edima. Pani Danesa, they when I'm Sibula. Pani Danesa, they when I saw. But they when I got Sibia, hold up. My Pani Daga may. They when I got Pani Daga may. The Moyala. Ella Mela, they said, so great goga. Pani Dan, we were set up. The Garama, Lumaga, Lumaji, and now well and Kanya Madeula. Oh, Lumaji, and now well and Kanya, did you have to eat what it? Where? Dibama, Idaman, and Mutaman, sir, and even Yarem Yare. Dabia, the Garamara, Pinya City, and these are the guys we wear the job. Pinya Media, Supio, be the Gala, the Garamara, Divan Yop. No, who shall have here? Pinya City, we wear it, and these are we wear the job. Hold up. I love you that they are in Supi, the Boya. If I'm going to go to my bed and they're going to go yadi. This is just a horror. The living thing about being got up by them, she's able to yard a bargain and a horror. Luella, Luella, Eri Madi, Emadama, Guru Yiga, Nasia, Mato, Mabio, Machia, the Sequa, Nasia, the Brute of the Bill, the Sequa. Living thing wearing for that, have a Sequa, all that she's on Sequa. Gilitanari, Kumbia. ขันธานาริอกုံเปี่ยวสุญญาโดยละเค้าเนี่ยรู้ว่าลิ้นเสียลงนี่ป่าวเสียก็ไม่เสียหรอกเป็นน่ะเสียเนี่ยลิ้นเสียลงนี่တော့เสียก็บาเสียเสียก็วนเนี่ยหาเรียวดิบอมายอมมาเสียหาเรียวดิบอมาดิญญ์บ่ยามมาตบบาเออเสียก็บาเสียเอ้เค้าเนี่ยรู้ว่าลิ้นเสียอ๋อล่ะเนี่ยนานเนี่ยเสียก็วินนี่ ไม่รู้ล่ะเอ้าจังเนี่ยเค้าไม่รู้พระสูตรชุบแล้วไม่จบผู้สรว่าโกโกก็เสื้อล้วยนี่ก็เสื้อเนี่ยมาตู้ไล่เสื้อแล้วก็ต้องเนี่ยต้องนะตะกะเกยจ้ะแล้วเสื้อมาเนี่ยต้องไล่เสื้อดิอะดิวนาจะบาลานเสื้อเนี่ยต้องไม่เสื้อมาต้องนะก็ตะมิวหุล่ะอะต้องไม่ได้ล่ะก็ตะมิวอีแก่ตัวนี้ดิจังดิบาลีดอดิเด้ตะกะธรรมะโต สนนิจัญญะญาก็แลนิพพานกูขอไล่ลูกนัตติกูจุไม่จุล่ะเว้ยน่ะจุมาบ่เปียดิอินจิว่าล่ะปาณิฏานิสสเทวนาหุล่ะดิเบิกก็บาละผิดแต่ตนาឧបารังกันนี่ก็ไม่ทั่วได้หุล่ะเอ๊ะถ้าเป็นกูชุบก่อนเลยตนาឧបารังกันชุบตัวเลยสิญาติธรรมมรณะชุบตาบ่ครบนูเอาซาอยู่ตรงน่ะเว้ยละตรงนูเอตัมเมนะมุฏฐมันตั้วผิดแต่ ตบอย่าดาเป็นนิพพานยกเตียสุดาเตียบล่ะดาเพียงผิดแยกก็มีเวยามาเตียชุดาก็มีเวดัดเตญาณนี้ขันธ์อะไรพอเสียมามีเวอ่ะเตียก็ผิดแยกมีเวอ่ะมาก็ญาณหุล่ะเอ้อปัญญาญาณสิปปานิฏะสุดาเตียหล่าลูกไม้สุดาเตียนี่ก็ตนาឧបารังกันเตีย ตบอย่าเอ้อกูเตยต่อจ้ะเอตัมมังคลมุฏฐมันสุดะอเมญสงฆ์ผิดแต่นิพพานตู้เนี่ยตันเนี่ยชื่อได้อ่ะเอ้อล่ะดิอเมญสงฆ์ผิดแต่นิพพานยะได้สุดาเตชะบล่ะได้ครับได้เพียงดีก็ชื่อกูปาณิฏานิสสเทวนาสุดาผิดแต่ชื่อลาผิดเสิกผิดแต่ชื่อดาบ่สุจักอยากจะได้ไม่มาได้ขึ้นเนี่ยมันน่ะสุเนาะผิดแต่ได้ชื่อနိုင်แล้วရှင် เสียมล่ะเดี๋ยวเราสวยกันเค้าเนี่ยรู้เมลาตรงเนี่ยเว้ยนิพพานยောက်หรอกป่ะพี่
ကကျေရောက်တော့ဗလားရောက်တော့ပါဗျာရှင်းပြီနော်ကဲဒီရင်တော့ပါအောင်